ရခိုင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားပေးရန်အတွက်ရှင်မာကုခရစ်ဝင်ခန်းကြီး၈အပိုင်ငယ်36မှ39လူသည်ဤစကြာဝဠာကိုအကျွမ်းမဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးလင်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ရွေးနိုင်သနည်းဒီနေ့ဒီနှုတ်ကပတ်တော်ကတော့သခင်ရှုခွတ်တော်ဖျားပြောတဲ့စကားဖြစ်ပါတယ်လူအားတဲ့ဒီစัจ java ကြီးကိုအကျွင်းမဲ့အစိုးရမယ်ပိုင်ဆိုင်မယ်သို့တော်လည်းသူ့ရဲ့အသက်ဝိညာဉ်သာဆုံးရှုံးသွားမယ်ဆိုရင်တဲ့ဘာအကျိုးရှိပါမလဲအဲ့ဒီကိုယ့်ရဲ့အသက်ဝိညာဉ်ကိုတဲ့ဘလို့ဥစ္စာနဲ့ရွေးနိုင်မလဲလို့သခင်ရှုကဖော်ပြပါတယ်ဒီနေ့လောကမှာကျွန်တော်လူကျင်သမျှပိုင်ဆိုင်ပြီးတော့နောက်ဆုံးကုံကုံပြောရရင်ဒီစัจ java ကြီးကိုတော့အစိုးရနိုင်တဲ့ထားအောင်သင်ရဲ့ဝိညာဉ်ကတက်မလွန်မှာအပယ်ငဲကြပြီးတော့ထာဝရဆုံးရှုံးသွားခြင်းဘာအကျိုးရှိမလဲလို့သခင်ရှုပြောနေခြင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့အသက်ဝိညာဉ်ကိုဘယ်ပိုင်ဆိုင်မှုနဲ့မှမရွေးနိုင်ပါဘူးလောကမှာသင်ကယာရုအာနာရှိတယ်ဒါကောင်းပါလေသင်မှာအသက်ရှင်စဉ်အချိန်မှာငွေကြေးစီးစဉ်ဥစ္စာစိန်ခံပစ္စည်းအားလုံးကုန်လုံးကျွယ်ဝတယ်ဒါလည်းကောင်းပါတယ်သင်လောကမှာလူတွေရဲ့အတိမတ်ပြုချီးမွမ်းခြင်းခံရတယ်သင်ကအောင်မြင်ကြောကြာနာမည်ကြီးတဲ့သူတယောက်ဖြစ်တယ်ဒါလည်းကောင်းပါလေဒါပေမဲ့အဲ့ဒီအရာတွေအားလုံးကသင်လောကကြီးကနေထွက်သွားတဲ့နောက်မှာသင်ရဲ့ဝိညာဉ်ငရဲမကြဖို့အတွက်မကယ်တင်ပေးနိုင်ပါဘူးသင်ရဲ့အသက်ဝိညာဉ်ငရဲကြပြီးတော့ထာဝရဆုံးရှုံးမှုဖြစ်သွားမယ်ဆိုရင်အဲ့ဒီလောကမှာဘလောက်ပဲစီးစိမ်ကြွယ်ဝပါစေဘလောက်ပဲယာရုအာဏာတွေရှိပါလေဘလောက်ပဲသင်ရပိုင်ဆိုင်ခဲ့ပါစေအရာအားလုံးကအချိန်ဤပဲဖြစ်ပါလေတချို့ကနောင်ခါလာနောင်ခါစီပေါ့အသက်ရှင်တော့ကိုစိတ်တိုင်းကြနေမယ်လောကစည်းစိမ်တွေကိုတဝကြီးခံစားပြစ်မယ်တမလွန်မှာငရဲကြလဲဘာဖြစ်လဲလို့ပြောရင်ပြောရလူတွေရှိမှာပါဒါပေမဲ့မိတ်ဆွေငရဲဆိုတာကခဏသွားပြီးတော့ပြန်လာလို့ရတဲ့အရာမဟုတ်ပါဘူးထာဝရကာလနဲ့ဆိုင်ပါလေအဲ့ဒီငရဲမှာပျက်စီးခြင်းကခဏမဟုတ်ပါဘူးထာဝရပျက်စီးခြင်းဖြစ်ပါလေလောကမှာဘာတွေပဲပိုင်ဆိုင်ပိုင်ဆိုင်အာနာတွေယာဒူးတွေဘလောက်ပဲရှိပါစေစီးစိမ်တွေနဲ့အောင်မြင်ကြောကြားမှုတွေဘလောက်ပဲရှိနေပါစေအဲ့ဒါအားလုံးကခဏပါပဲအကြကြီးမဟုတ်ပါဘူးအများဆုံးကျွန်တော်တို့ပိုင်ဆိုင်ရမယ်ဆိုရင်တော့အနှစ်တရာဝင်းကျင်ပေါ့လောကမှာဆင်းရဲလဲခဏပဲချမ်းသာလဲခဏပဲယာဒူးအာနာတွေရှိလဲခဏပဲဘာယာဒူးမှမရှိလဲဒါခဏပါပဲအောင်မြင်ကြောကြားပြီးတော့လူကြိုက်များရင်လဲခဏပါပဲတင်းကိုဘယ်သူမှမသိပဲရှိနေရင်လဲအဲ့ဒါခဏပဲသင်ရကျမ်းမှာပျော်ရွှင်လဲခဏပဲစိတ်ညစ်ပြီးတော့သင်ရနှုံချနေရင်လဲခဏပါပဲဘယ်အရာမှမမြဲပါဘူးအားလုံးကဖြစ်ပြီးရင်ပြတ်မှာပဲဖြစ်တယ်သင်္ခါရသဘောပဲဖြစ်ပါတယ်အားလုံးကခဏပါပဲဒါပေမဲ့မမြဲခြင်းတရားရှိသလိုအစဉ်အမြဲတည်တဲ့တရားလည်းရှိတယ်ဆိုတော့ကိုမမေ့ဖို့ဖြစ်ပါတယ်ဖြစ်ပြီးရင်ပြတ်တယ်သင်္ခါရသဘောရှိသလိုဘတော်မှမပြတ်စည်းတဲ့ထာဝရသဘောလည်းရှိတယ်ဆိုတော့ကိုသိဖို့အရေးကြီးပါတယ်မျက်မြင်ရတဲ့ကျွန်တော်တို့ရဲ့ရုပ်ခန္ဓာကတော့အနိစ္စသဘောနဲ့တနေ့ကွယ်ပြောက်သွားမှာဖြစ်ပါတယ်။ဒါပေမဲ့မျက်မြင်မရတဲ့ကျွန်တော်တို့ရဲ့အတွင်းဝိညာဉ်ကတော့အနိစ္စထာဝရတည်တဲ့အတွက်ကြောင့်ထာဝရကာလနှစ်ခုကိုတက်မလွန်မှာသွားမှာဖြစ်ပါတယ်။အဲ့ဒါကတော့ထာဝရငရေနဲ့ထာဝရကောင်းကင်ဖြစ်ပါတယ်။နှစ်ခုစလုံးကထာဝရဖြစ်နေတယ်။အပြစ်ရှိတဲ့လူကတော့ထာဝရငရေကိုသွားမှာဖြစ်ပါတယ်။အပြစ်ကင်းတဲ့သူကတော့ထာဝရကောင်းကင်ကိုသွားရမှာဖြစ်ပါတယ်။လူသားကိုချစ်တဲ့သခင်ရှုခွတ်တော်ဖခင်ကဘသူ့ကိုမှအပင်ငယ်ကိုမရောက်စေခြင်းဘူးအပင်ငယ်မှမပျက်စီးစေခြင်းဘူးလူကိုဖခင်ကအင်မတန်ချစ်ပါလေဒါကြောင့်သူကိုယ်တိုင်လောကကြီးကိုဆင်းကြွလာပြီးတော့ဖခင်အဖြစ်မှလူဇာတိကိုခံယူခဲ့ပါလေလူသားအားလုံးရဲ့အဖြစ်ကိုစားလဝါကတိုင်မှာအသေးခံခြင်းအပြင်လူတွေမလွတ်မြောက်နိုင်တဲ့အဖြစ်တရားကနေပြီးတော့ရွေးနှုတ်ကယ်တင်ပေးခဲ့ပါလေသခင်ရှုခွတ်တော်ဖခင်ကလူတွေတမလွန်မှာလွတ်မြောက်ဖို့အပင်ငရဲမကြဖို့တရားတွေကျင့်စဉ်တွေပေးပြီးကယ်တင်လို့မရဘူးလားဘာကြောင့်သူကိုယ်တိုင်အသေးခံရတာလဲလို့မိကောင်မေးပါလိမ့်မယ်။တမန်ကျမ်းစာကပြောပါတယ်အပြစ်တရားဤအဖို့ခရလက်ကဖိခြင်းပဲဖြစ်တယ်။ပြီးရင်တမလွန်မှာထာဝရပျက်စီးခြင်းငရဲကိုတွားရမှာဖြစ်တယ်။လူကအပြစ်ကင်းဖို့မိမိကိုယ်တိုင်ကြိုးစားလို့မရပါဘူးမတတ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့လူကမွေးကလေးကအပြစ်သားဖြစ်တယ်။ဘာကောင်းမှုမှမလုပ်ရသေးဘူး။ဘာအကုသို့မှလည်းမလုပ်ရသေးခင်မှာကလေးကလူကအပြစ်ရှိနေတယ်။
ဘာအပြစ်မှမလုပ်ရသေးခင်တည်းကအပြစ်ရှိနေတဲ့လူသားကဒီအပြစ်တရားကနေလွတ်မြောက်အောင်ဘလို့မှကြိုးစားကြင်ကြံလို့မရပါဘူး။ဒါကြောင့်သခင်ရှုခွတ်တော်ဖခင်ကတလောကလုံးမှာရှိတဲ့လူသားအားလုံးရဲ့အပြစ်တွေကိုသူ့ပေါ်မှာယူတင်ပြီးတော့ဝတ်ဆောင်ခဲ့တယ်။သူ့ကိုယ်သူအပြစ်ရှိတဲ့သူအပြစ်ခံပြီးတော့လဝါကတိုင်းမှာလူသားအလုံးရဲ့အပြစ်ကိုစားအသိခံပေးခဲ့တယ်။တကယ်တော့သခင်ရှုကအပြစ်ကင်းတဲ့ဖရားဖြစ်ပါတယ်။လူတွေကိုကယ်တင်ဖို့ကောင်းငင်ကဆင်းကြွလာတဲ့အပြစ်ကင်းတဲ့ဖရားဖြစ်ပါတယ်။လူသားတွေကိုချစ်လွန်းလို့သူ့ကိုယ်သူအပြစ်ရှိတဲ့သူအပြစ်ဖြစ်စေခဲ့ပြီးတော့သေခြင်းဆိုတဲ့အဖို့ခရလက်ကိုကြုံတွေ့ရင်ဆိုင်ခဲ့ပါတယ်။အပြစ်ကိုဖြေရှင်းပေးဖို့ကဒီနည်းလမ်းပဲရှိတယ်။အခြားသောနည်းလမ်းမရှိပါဘူး။ဒါကြောင့်သခင်ရှုကတရားတွေကျင့်စဉ်တွေပေးယုံမျိုးမဟုတ်ပဲနဲ့လူသားအားလုံးရဲ့အပြစ်ကိုစားအသိခံပေးရခြင်းဖြစ်ပါလေ။လူသားအားလုံးတို့အပြစ်ရှိသူအဖြစ်ခံယူခဲ့ပြီးတော့သေခြင်းဆိုတဲ့ရလက်ကိုသူကိုယ်တိုင်ခံယူခဲ့ပါတယ်။သို့သောသေခြင်းကသခင်ရှုအတွက်လမ်းဆုံးမဟုတ်ပါဘူး။သုံးရမြောက်တဲ့နေ့မှာသေခြင်းကနေရှင်ပြန်ထမြောက်ပြီးတော့လူသားတွေမလွတ်မြောက်နိုင်တဲ့သေခြင်းကိုအောင်မြင်ခဲ့ပါလေ။အဲ့ဒီအောင်မြင်ခြင်းကိုလူသားတွေအတွက်ယူဆောင်ပေးခဲ့ပါလေ။အပြစ်ကြောင့်သေပြီးတမန်တော်မှာဆုံးရှုံးရမယ့်လူသားတွေအတွက်ယေရှုခရစ်တော်ဘုရားကသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ကထာဝရသက်ကိုအပိုင်ရရှိစေခဲ့ပါတယ်။ဒါကြောင့်သခင်ခရစ်တော်ကိုယုံကြည်သူအတွက်သေခြင်းကထာဝရဆုံးရှုံးခံဖို့မဟုတ်ဘဲနဲ့ထာဝရဒုက္ခချမ်းသာကိုဝင်စားရမယ်။အောင်မြင်ခြင်းအဖြစ်သို့ပြောင်းလဲသွားခဲ့ပါတယ်။သခင်ခရစ်တော်ဘုရားလဝါကတိုင်းမှာအသေခံပေးခဲ့တာသင်နဲ့ကျွန်ုပ်တို့ဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားရှင်ပြန်ထမြောက်ခဲ့တာသင်နဲ့ကျွန်ုပ်တမန်တော်မှာထာဝရအသက်ရဖို့ဖြစ်ပါတယ်။မိတ်ဆွေတမလွန်အတွက်စိတ်ချရတဲ့အဖြစ်ရှိပြီလားတမလွန်မှာဒုက္ခချမ်းသာကောင်းဝင်နိုင်ငံကိုဝင်စားရဖို့အတွက်အမှန်တကယ်သင်စိတ်ချမှုရှိပြီလားသင်အပြစ်ကင်းအောင်ကြိုးစားကြင်ကြံနိုင်ရဲ့လားကိုကိုကိုအပြစ်ကင်းအောင်ကြိုးစားကြင်ကြံနိုင်မယ်လို့သင်အာမခံနိုင်ရဲ့လားမမေ့ပါနဲ့သင်ကမွေးကလေးကအပြစ်သားဖြစ်နေတယ်သင်အပြစ်တွေကိုယူဆောင်ပြီးတော့အသေးခံပေးဆက်သွားခဲ့သူသခင်ရှုရှိနေပါလေထိုသခင်ကတော့သင်ရဲ့အပြစ်တွေကိုလက်ဝါးကတိုင်မှာအသေးခံခြင်းအပြင်ပေးဆက်ပြီးသွားပြီဖြစ်ပါတယ်သင်ဘက်ကယုံကြည်ရင်အပြစ်မှလွတ်ခြင်းအပြစ်ကင်းခြင်းအကျိုးကိုခံစားရမှာဖြစ်ပါတယ်။သေခြင်းရဲ့အခြားတစ်ဖက်တမလွန်မှာသစ်ဝိညာဉ်မဆုံးရှုံးမှုအတွက်သခင်ယေရှုကအသေးခံပေးုံမကရှင်ပြန်ထမြောက်ခဲ့ပြီးတော့သေခြင်းကိုအနိုင်ယူခဲ့ပါတယ်။ထိုသခင်ယေရှုခရစ်တော်ဖခင်ကိုယုံကြည်ခြင်းအပြင်ထာဝရကောင်းကင်သို့ဝင်စားရသောအခွင့်ရှိနေပါတယ်။ဖခင်သခင်ဘက်ကတော့ကယ်တင်ပေးသွားပါပြီ။လှုပ်ဆောင်ပေးပြီးသွားပါပြီ။သင်ဘက်ကယုံမယ်မယုံဘူးဆိုတာကတော့သင်နဲ့ပဲဆိုင်ပါတယ်။ဖုရားကအတင်းတမမယုံခိုင်းပါဘူးဖုရားသခင်ကချစ်လို့အသက်ကိုယ်တော်ပေးပြီးတော့ကယ်တင်ပေးပြီးသွားပါပြီသင်ဘက်ကယုံကြည်ရင်ထာဝရသက်ရမှာဖြစ်ပါလေဒါကြောင့်ချစ်တော်ညီကောင်မရောက်စီတိုင်းလောက၌နေစဉ်သင်အသက်ဝိညာဉ်ကယ်တင်ရှင်ကိုကြိုးစားရှာဖွေပါလောက၌သင်ပိုင်ဆိုင်တဲ့ယာရုတွေအာနာတွေစီးစိမ်တွေအောင်မြင်ကြော်ကြားမှုတွေကသင်ရဲ့ကြင့်ကြံကြိုးစားအားထုတ်မှုတွေကသင်ရဲ့အသက်ဝိညာဉ်ကိုတမလုံးမှာငရေမကျစေဖို့အတွက်မကယ်တင်နိုင်ပါဘူးအမမခံနိုင်ပါဘူး။သင်ရဲ့အသက်ဝိညာဉ်တမလွန်မှာမဆုံးရှုံးဖို့အပင်ငရဲမှာမပြည့်စည်ဖို့အတွက်ကယ်တင်ပေးခဲ့တဲ့သူကယေရှုခရစ်တော်တပါးဒီပဲဖြစ်ပါလေ။ထို့ကြောင့်ကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်ဖခင်ကိုယုံကြည်ခြင်းဖြင့်တမလွန်မှာသင်ရဲ့အသက်ဝိညာဉ်ထာဝရကောင်းကင်သို့ဝင်စားရမည်အကြောင်းသခင်ခရစ်တော်ကိုယုံကြည်လက်ခံဖို့အတွက်ဝေမျှခွန်အားပေးပါလေ။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။